ုတော့ကိုကန့်နဲ့တအောင်းနဲ့နော်ကိုကန့်နဲ့တအောင်းနဲ့အေးအေးနဲ့ကနေပြီးတော့ဥဆောင်ပြီးတော့စစ်ဆိုတာဒီလိုတက်ရတယ်ဆိုတာပြသွားတဲ့အတွက်လည်းကျေးဇူးတင်တယ်နောက်တစ်ခါကျတော့ဒီနေ့ဒီချိန်ခါတည်မြန်မာပြည်ကြီးရဲ့ Federal Democracy ပြည်ထောင်စုကြီးတည်ထောင်ပြုဖို့လို့အတွက်အကောင်းဆုံးအခြေအနေအနေထားဖြစ်ပါတယ်ဒီလိုအချိန်ခါမျိုးကတသက်မှာတစ်ခါရဖို့မလွယ်ဘူးဒီလိုအချိန်ခါကောင်းကိုမမကကဆုံးဖြတ်ချက်ချပြီးတော့ရဲရဲဝံ့ကြီးခြေစုံပြစ်ဝင်ပြီးတော့နော်တော်လန်ရဲကြီးမှာဥဆောင်ပါဝင်ပြီးတဲ့တိုင်းဒါလနက်ကိုင်တပ်ဖွဲ့ခေါင်းဆောင်ကြီးများအားလုံးကိုနော် KNU KIA AADNLA MMDAA အကုန်လုံးကိုနော်ဒါကကြတော့ဒီဘက်ကဂရနေချင်းနော်နောက်တစ်ခါကြတော့ဝါအားလုံးပေါ့ဗျာအားလုံးကိုကျွန်တော်တို့ကျေးဇူးတင်တယ်ကျွန်တော်တို့ဒီလိုညီကောင်မတွေအကုန်လုံးစွတ်စွတ်စည်းစည်းနဲ့ပေါ်ဆောင်ပြီးတော့လက်တွဲညီညီနဲ့ဘုံရန်သူကိုမြမပြည်အနောက်ကနေပြီးတော့စော်လိုက်ကြမယ်ဆိုရင်ဖြင့်မလာရဲ့ညီကုန်းတွေကရေတွက်လို့ရပါပြီ။နော်။သူရဲ့နောက်ဆုံးနေ့ရများဆိုတာနော်မင်းအောင်လိုင်းဤနောက်ဆုံးနေ့ရများဆိုတာကဖြစ်ဖို့ကသိမချတော့ပါဘူး။နော်ဒါကိုကျွန်တော်ခွန်အားပေးချင်တယ်။ဆိုတော့ကကျွန်တော်တို့ရဲ့ဒီဘက်ကဥဆောင်ဖွဲ့စည်းကြီးဆိုလို့ရှိရင် PDF တက်ရင်ပေါင်း300ကျော်လို့ကျွန်တော်တို့ပြောတယ်။ဆိုတော့အဲ့ဒီထက်က300ကျော်လုံးကမလုပ်ရင်တော့မကျန်တဲ့ရှိတဲ့เนาะကျွန်တော်တို့တကယ်ကိုလက်နက်ပစ္စုံတက်စင်ထားတဲ့ပကဖတွေပအဖတွေပလဖတွေလှုပ်ကြပါလားလို့ကျွန်တော်တိုက်တွန်းချင်တယ်အခုဆိုလို့ရှိရင်အရှေ့မြောက်တိုင်းစစ်ဌာနချုပ်ဘက်ရှမ်းမြောက်ဘက်ကိုရန်သူစစ်ခွေးတွေကเนาะနမအနောက်မြောက်တိုင်းဆိုတော့နမတပေါ့ဗျာเนาะနမတကနေပြီးတော့စစ်ခွေးတွေကိုစစ်ကူပို့ရတယ်အဲ့တော့သူတို့ရှိမှပြောအောင်အငိုက်မိတယ်လို့ပြောအောင်เนาะအငိုက်မိတယ်လို့ပြောအောင်ဒုတိယတတိယရက်တွေမှာအငိုက်မိတယ်လို့ပြောလို့မရတော့ကိုဘကဒီကိုသူတို့နှွာတော့မယ်ဆိုတော့သူတို့သိနေတယ်အဲ့တိတိကြီးနဲ့ကိုနော်တိတိကြီးနဲ့ကိုတို့ခံရတယ်ဆိုတာဒီဘာကူပြတယ်လဲဆိုတော့တို့မှစေးဆွဲလုံးဝလုံးဝလုံးဝမရှိတော့ဘူးနော်စစ်ခွေးတွေဒီစိတ်ကြကြနေပြီနော်တကယ်ကိုတိုက်ခိုက်ဆိုင်စစ်စိတ်တွေလည်းမရှိတော့ဘူးဆိုတာကိုမြင်နေရတယ်အင်အားတွေလည်းတကယ်ကိုပြုံးတိနေပြီဆိုတာကိုကျွန်တော်တို့မြင်နေရနော်ဒါကိုကျွန်တော်တို့တွေ့နေရမှာဖြစ်ပါတယ်နော်ဒါကြောင့်မလို့ကျွန်တော်တို့ဘက်ကနေပြီးတော့စိတ်ကြခွန်အသာတွေနဲ့နော်စုစည်းမှုအသက်တွေနဲ့ဥစ္စာမှုနော်ဒီဟိုပါပေါ့ကောင်းမွန်သောစုစည်းမှုဥစ္စာမှုတွေနဲ့ရန်သူတွေကိုကျွန်တော်တို့နှွာကြမယ်ဆိုရင်နော်နှွာကြမယ်ဆိုရင်စစ်ခွေးညကုန်း23ကိုကျွန်တော်တို့အကောင့်ထဲပေါ်နိုင်ဖို့ဆိုတာမဖြစ်နိုင်စရာမရှိဘူးနော်အရာရာကကျွန်တော်တို့ကစိတ်ကနေစတယ်နော်ကျွန်တော်တို့ယနေ့ချိန်ဆိုရင်ရပ်ပေါင်း1000ထိတိကိုကျွန်တော်တို့ဘက်ကနော်၄စီခွန်အားသက်တွေနဲ့လုံနေတာမြင်တဲ့အတိုင်းမှာအလုံးပဲနော်ရပ်ပေါင်း1000ဆိုတာနည်းနည်းတော့မဟုတ်ပါဘူးနော်ငရေကန်းကိုဖြတ်သွားလာတာရပ်ပေါင်း1000ရှိသွားပြီလို့ကျွန်တော်တို့ပြောလို့ရတယ်နော်ဆိုတော့ကျွန်တော်တို့ရေပြင်မှာရှိတဲ့ရဲဘော်တွေကအသက်ကိုပဌာနာမထားဘဲနဲ့ရွရွချီချီနဲ့တိုက်ပွဲဝင်နေတဲ့အချိန်မှာကျွန်တော်တို့ကဘာရဲမှာရောက်နေတဲ့ကျွန်တော်တို့ရဲ့ပြည်သူတွေအနေနဲ့ကတော့ထောက်ဖို့အနေနဲ့ကျွန်တော်တို့တကယ်ကိုဆွဆွတ်တမှာပါဝင်ပေးပါ။နောက်ပြည်တွင်းမှာရှိတဲ့ပြည်သူတွေအနေနဲ့ကတော့ရန်သူကိုခွန်အားဖြစ်စေမယ့်အရာတွေဘာမှမလုပ်ပါနဲ့။နောက်ရောက်ဖောက်ကိုကြုံမတိုက်နဲ့။ရန်သူရဲ့ထွက်ကုန်တွေကိုသပိတ်မှောက်ပေးပါ။နော်ကျွန်တော်တို့ mass media money ရဲ့ military ရဲ့ဆိုတဲ့ M4 လုံးကိုချိတ်ဆက်မိမိနဲ့ကျွန်တော်တို့လုပ်ဖို့လိုပါတယ်။ mass ဆိုတဲ့လူတို့ရဲ့ပါဝင်မှုလူတို့ရဲ့ပါဝင်မှုဆိုတဲ့နေရာမှာရန်သူကိုကျွန်တော်တို့ကအဖတ်မလုပ်တာရန်သူရဲ့ပုံပစ္စည်းတွေကိုကျွန်တော်တို့အားမပေးတာဒါပြင်ရန်သူလုပ်တဲ့နော်လမ်းကြောင်းလွဲဖို့လုပ်တဲ့အရာတွေအားလုံးကိုကျွန်တော်တို့ကမပတ်သက်တာနော်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့လုပ်ကြဖို့လိုတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြချင်တယ်အဲ့တော့ယနေ့အချိန်မှာတော့နော်ယနေ့အောက်တိုဘာလ29ရက်နေ့အထိရောက်လာပြီနော်ရပ်ပေါင်းလဲ1000ပြည့်သွားပြီနော်ကျွန်တော်တို့မုံတိုင်းနေပြီလို့ရှိရင်ရောင်းလီလာတဲ့နေတဲ့ကိုကျွန်တော်တို့ရောက်တော့မှာပါနော်ဒါကိုကျွန်တော်တင်လာတော့မှာပါနော်ကျွန်တော်တို့ပြက်လာတော့မှာနော်ထပ်ဖို့လုပ်နိုင်မှုနော်စိတ်ဓာတ်အင်အားရာသူကိုတပိတ်မောက်ချင်းဆိုတာကိုမြင်နေရတယ်ဒီအမြင်နဲ့ဘုံကျဲရဟင်းနဲ့နော်လာပြစ်ဆိုတဲ့အနေထားကနေပြီးတော့နောက်ဆုံးမစ်ဇိုင်းပေါ့ဗျာနော်ဒုံးကြီးပေါ့နော်တာတူပြစ်ဒုံးကြီးတွေအထစ်ကိုထုတ်သုံးလာရတယ်နော်အတွဲလိုက်ဒုံးကြီးတွေအထစ်ထုတ်သုံးလာရတယ်ဆိုတဲ့အနေထားဒီကိုရီဘက်ကဘယ်လောက်ထိအောင်အောင်ပွဲတွေကြီးမားလာသလဲရာသူဘက်ကဘယ်လောက်ထိအောင်ကျွန်တော်တို့ကြဆုံးလာသလဲဆိုတာကိုမြင်ရမှာပါအဲ့တော့ကိုရီဘက်ကလည်းတော်လို့ရန်သူဘက်ကလည်းညံ့လို့နိုင်တာပါเนาะကိုရီဘက်ကတော်တယ်ဆိုတော့ကျွန်တော်ပြောပြမယ်ကိုရီဘက်ကတော်တယ်ဆိုတော့ကျွန်တော်တို့ဘီသူတွေတော်တယ်เนาะရန်သူဘက်ကညံ့တယ်အဲ့တော့နှစ်ခုပေါင်းလိုက်တော့နှစ်ဆတိုးပြီးတော့ကျွန်တော်တို့ကရန်သူကိုနိုင်တာပါကိုရီဘက်ကညံ့တယ်ဆိုတာကတော့တခြားအပိုင်းပေါ့ဗျာဥဆောင်မှုဘိုင်းဖြစ်ရင်ဖြစ်မစီစီမံခန့်ခွဲမှုဘိုင်းဖြစ်ရင်ဖြစ်မဒါကတော့ကျွန်တော်မပြောလို့ကိုပြစ်ချပြီးမြင်ဖို့တော့တော်တယ်ဘီသူတွေကတအားတော်တယ်နော်ပြည်သူတွေဘက်ကတားတော်တယ်အဲ့တော့ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကိုရီဘက်ကတော်တယ်ပြည်သူတွေဘက်ကတော်တယ်နော်စစ်ကောင်စီဘက်ကတော့မဟာလာကနေပြီးတော့အောက်ဆုံးစစ်ခွေးအထိအကုန်လုံးညံ့တယ်အဲ့တော့ကိုရီဘက်ကပြည်သူတွေကတော်တယ်ပြည်သူတွေကကောင်းတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကနိုင်ကုန်နိုင်မှာဖြစ်တယ်အစကနေဥက္ကဋ္ဌကကျွန်တော်တို့ပြည်သူတွေကနော်
ဒီလက်သုံးချောင်းထောင်ပြီးတော့မထွက်လာခဲ့ဘူးဆိုရင်အဲ့စိတ်ဓာတ်ကိုမရှိခဲ့ဘူးเนาะဒီကောင်နေဒီခေတ်ဆက်ဆက်ဆန္ဒထွက်ပြလို့ဖန်စီဆက်တယ်ဆိုတော့ဒိုင်းသိတယ်အဲ့ဒါကြီးကိုကျွန်တော်တို့ကကြော်လွှားရဲပြီးတော့အဲ့ဒါကိုမကြောက်တရားနဲ့ကြော်လွှားပြီးတော့เนาะရန်တကိုစိန်ခေါ်ရဲတယ်ဆိုကြတဲ့ကကိုပြည်သူတွေကတော်ပြီးသားဒါအပြင်ကိုဖြစ်ပေါ်လာတဲ့အနေအထားကျွန်တော်တို့ဒီຫນွေဥတော်လိုင်းရဲ့ကြီးကိုဘလို့ပုံစံနဲ့ဘလို့မဟာဗျူဟာနဲ့အဘလို့မျိုးတွေနဲ့လုံမယ်ဆိုရတာတခုမှမရှိမရှိခဲ့ရန်သူဘက်ကတလောက်တောင်လေတံပေးနဲ့ចောင်းပေးနေတာเนาะအာနာမသိမ့်ဘူးလို့လည်းမမတ်ယူနိုင်ဘူးဆိုပြီးတော့ဇော်မဲလုံးကိုယ်တိုင်အတိတ်စိမ့်ပေးနေခဲ့ကြတာအဲ့ဒီဘက်မှာကိုရီဘက်ကမပြင်ဆင်ခဲ့အဲ့ဒါကဥဆောင်နဲ့ဟာညံ့ခဲ့အဲ့ဒါအမှန်ပဲเนาะဆိုတော့ဥတော်တော်စတောက်ချက်မှာဆိုလို့ရှိရင်ကျွန်တော်တို့ဥဆောင်မှုတွေအဲစီမံခန့်ခွဲမှုတွေအားမရခဲ့တာအမှန်ပဲအဲ့တော့အခုလောလောဆယ်2000နော်23ခုနှစ်အောက်တိုဘာလ29ရက်နေ့မှာတမိုင်းစာမျက်နှာတက်ကိုထပ်ပြီးတော့ဖွင့်ကြဖို့လိုတယ်။နော်ရဲဝန်ဝန်နဲ့တတိရှိရှိနဲ့လုတ်ရဲကန်ရဲပြီးတော့လုတ်ပြနိုင်ဖို့လိုတယ်။ကျွန်တော်တို့ဒီ operation 1027လို့ဟာမျိုးကို NUG ကဥဆောင်ပြီးတော့လုတ်ဖို့ကိုဆိုတော့မြင်ကြခဲ့တာကြားပြီး NUG ကပတ်ကပ်ဖားတွေရောတရရင်တော့300ကျော်ရှိတယ်ဆိုပြီးတော့အခုချိန်ကြီးဘာမှမလုတ်တဲ့ဟာဒီကျွန်တော်တို့အားမရတာလေအမှန်တရားဖြစ်တယ်။ကျွန်တော်တို့လည်းတောက်လျှောက်ကျွန်တော်တို့ very vocal ပဲပြောခဲ့တယ်တောက်လျှောက်မြင်ကြတယ်လုတ်ကြပါနော်လုတ်ကြပါဒီအချိန်မှာနေရာအနှံ့ဝိုင်းစော်ကြရမယ်ဆိုတော့ပြောတာလေနည်းနည်းကျော်3နှစ်လောက်ရှိပြီเนาะကျွန်တော်တို့ဟိုဒီတိုင်းလေးလောက်ပဲပေါ့လေเนาะမွေးငါပွဲလေးလောက်လေဟိုဓာတ်ပေါက်လေးလောက်နေပဲမတင်းတိန်တော့ပဲနဲ့ကျွန်တော်လုတ်ကြဖို့ဟာမျိုးတွေကိုကျွန်တော်တို့စော်အောနေတာကြားပြီဆိုတော့ယနေ့အချိန်မှာတော့เนาะ operation 1027ကနေပြီးတော့စာမျက်နှာတက်ကိုဖွင့်ပြပြီးတော့စစ်ဆိုတာဒီလိုတက်ရတယ်ခေါင်းဆောင်မှုဆိုတာဒီလိုပေးရတယ်ဆိုတဲ့ပုံစံတွေကိုเนาะကျွန်တော်တို့ပြနေတယ်ဒီလိုပြနေတဲ့နေရာမှာကျွန်တော်တို့ KNU ကလည်းပြတယ် KIA ကလည်းပြတယ်เออยาเลยป่ะดีเอ็นเอเลยก็ป่ะโกกั่นก็เลยป่ะกรีนีก็เลยป่ะชินก็เลยป่ะอารมณ์ก็ป่ะเนาะสรุปบะมาเนมีมาជីไล่เองเนาะดิษัสัญกากวยเจ้าภพติเนี่ยเนาะ LPDF ติเนี่ยลุษาหมู่ก็เราก็อ้ายอ่ะบาจ้องอ้ายอ่ะเลยสรุปตรุมาทอดปั้นหมู่ติดิหลอกจีละหลอกละละชื่อตาไม่ถูกเนาะดีจ้าได้อมื้อมื้อตัวสังคมหมู่อักแค่ดิจ้าได้ก็นี่ภิรตรุฤดิไม่ผิดผิดอย่างยัดดิภิรยันตุกูยะนี่หน่วยอุดอลายเองมายันตุกูนิดสินหน่อณีเดป่วยฤดิกูជីไล่ลุษิดิษัสัญกากวยเจ้าภพติก็85ရာခိုင်နှုန်းအနည်းဆုံးရှိတယ်အဲ့တော့ NUG မှာတက်ပေါင်း300ကျော်ရှိတယ်လို့ကျွန်တော်တို့ပြောတယ်ရမုံငွေတွေလည်း NUG ကအများဆုံးနဲ့ဖြစ်တယ်အစိုးရအဖွဲ့ကြီးဆိုပြီးတော့လည်းအကြီးကြီးလည်းဖွဲ့ထားတယ်အဲ့ဒီဂျာတွေကမှာအခုတက်ပေါင်း300ကျော်သည်3နှစ်ဒီပါရှိလာတဲ့အထိတောင်ပိုင်းမှာလည်းကျွန်တော်တို့လက်လောက်လလမတွေ့ရမြောက်ပိုင်းမှာလည်းလက်လောက်လလမတွေ့ရအရှိမလည်းမတွေ့ရအနောက်မှာလည်းမတွေ့ရအလဲမှာလည်းမတွေ့ရဆိုတော့အဲ့ဒါကြီးကိုကျွန်တော်တို့ပြန်ပြီးတော့သုံးသပ်ဖို့ခြေရောက်ပြီနော်သုံးသပ်ဖို့ခြေရောက်ပြီအဲ့တော့ကျွန်တော်တို့နိုးထကြပါနော်နိုးထကြပါလုတ်ကြပါလို့တော့ကျွန်တော်တိုက်တွန်းချင်တယ်စစ်ဆိုတာကတိုက်ရဲရမှာရမှာတိုက်ကိုတိုက်မှရမှာအဲ့ဒီအနေအထားတကူကျွန်တော်တို့ကကြော်ကူကြော်မှရမှာနော်ဒါပြေကိုကျွန်တော်တို့ကမျောလင့်ခဲ့တာကဒီလောက်တောင်အင်အားစုကြီးတွေရှိအား special force တွေရောဘာတွေရောဘာညာတရကနေကြကွာစစ်ဆိုတဲ့အခါကျတော့မြန်မာပြည်ရဲ့နော်အတွင်းပိုင်းမှာနော်အတွင်းပိုင်းမှာပြည်တွင်းထဲမှာနော်ပြည်တွင်းထဲမှာကျွန်တော်တို့တကယ်ကို special operation အနေနဲ့ဟို operation နဲ့ဒီ operation တွေလုံမလားဆိုပြီးတော့ကျွန်တော်တို့မျောလင့်ခဲ့တာလည်းအမှန်ပဲနော်ညောင်းနေကြတာလည်းအမှန်ပဲဆိုတော့ဖြစ်လာစီကျင်တာပေါ့ဗျာယဉ်ကျင်တာပေါ့ဗျာနော်ကို့မှာကလုတ်ဖလို့အတွက်ကလည်းဗျာရံမုံကလေးစဉ်းသက်ရှိတယ်လက်နက်တွေလည်းစဉ်းသက်ရှိတယ်လူတွေလည်းရှိတယ်ဘာကြောင့်မလုံနိုင်သေးတယ်လဲဆိုတဲ့ဟာကတော့စဉ်းစားစရာရှိတယ်အဲ့တော့ဥစ္စာမှုလူနေရလားစီမံခန့်ခွဲမှုလူနေရလားလူနေနေရနဲ့မူနေကမကိုက်ဘူးလားလူနေမူနေကဘလို့တွေဖြစ်နေတယ်လဲပေါ့ဗျာနော်ဒါတွေကျွန်တော်တို့စဉ်းစားစရာရှိတယ်ဒါအပြင်ကိုနော်ကျွန်တော်တို့ပြောချင်တာကလက်တွေ့အလုံးနဲ့သက်တည်ပြမှာကျွန်တော်တို့ကအရာရာကိုဥဆောင်မှုအဖွဲ့စည်းဆိုတာလဲကျွန်တော်တို့ကလက်ခံပါဒါမှမဟုတ်ဖဲနဲ့နော်နောက်အနာဂတ်အတွက်သူများကအသေးခံပြီးတော့တိုက်ပွဲဝင်နော်တိုက်ပွဲဝင်ပြီးတော့အားလုံးကအသက်တွေသွေးတွေချွေးတွေဘဝတွေပေးခဲ့ပြီးတဲ့အချိန်ကြတော့မှနောက်အနာဂတ်မှာနော်ကြွတွင်းထဲမှာဖင်မှုတောင်းခံပြီးပုံနေခဲ့တဲ့သူတွေကငါသာလျင်တရားဝင်ဆွေးရဆိုပြီးတော့တက်ထိုင်ပြီးတော့ထိုင်ကုန်နေရလူဖို့ကိုကြိုပြီးတော့ပြင်ဆင်နေတဲ့ဟာမျိုးတွေဆိုတော့လေမဟုတ်သေးဘူးဗျနော်ဆိုတော့ကျွန်တော်တို့ဒဇွန်းစက်ကြားနေတာရှိတယ်နော်တော်လိုက်ရေးပြီးသွားတဲ့အချိန်ကြလို့ရှိတယ်ကြာကလာအစိုးရအနေနဲ့2000နော်20မှာအနိုင်ရခဲ့တဲ့ပုံကူတွေအကုန်လုံးကနော်ဒါကြည့်အခုလောလောဆယ်တောင်ယူထားတဲ့ပုံကူတွေနော်အန်ယူဂျီမှာတောင်ယူထားတဲ့ပုံကူတွေကလက်ရှိရာဒူးအာနာတွေနဲ့ကြာကလာအစိုးရဆိုပြီးတော့ငားနဲ့ဆက်ပြီးတောင်ယူမယ်ဆိုတဲ့ပုံစံမျိုးတွေအတိကြတော့ကျွန်တော်မသိဘူးကျွန်တော်တို့ကြားလာတဲ့ခါကြတော့ဩခပ်ပါလားမောင်ကာလူရေပဲကျွန်တော်ပြောချင်တယ်ခင်ဗျားတို့ကကြိုပြီးတော့ဖြာရီခဲနေခုံနေခဲနေတယ်နော်အဲ့ဒါမျိုးတွေခင်ဗျားတို့လောက်အောင်မဟုတ်ဘူးဗျနော်တကယ်လောက်အောင်ကပြေးပြင်းကိုခင်ဗျားတို့ကသွားခင်ဗျားတို့ကရှေ့ရအသေးခံခင်ဗျားတို့ရှေ့ရအသေးခံတော့မှနောက်ကတည်းကလူငယ်မျိုးဆက်တက်တွေက
တော့သူတော့ထိုက်တဲ့နေရာနဲ့ဟာမရပါဘူးတော့ခင်ဗျားတို့တော့ကြားလို့ရှိရင်ကျွန်တော်လည်းပြောချင်တော့ဘူးနော်ပြောချင်တော့ကျွန်တော်တော်တော်လေးအော်ငါအံဘွဲတွေနဲ့ခေါ်ရတဲ့အကြောင်းမပြောမယ်ဆိုပြီးတော့နော်ကျွန်တော်စိတ်ကူးလေးနဲ့တက်လာတာနော်ကျွန်တော်တက်လာကွာကမပြောမဖြစ်ပြောလိုက်ရပြန်ပြီဗျာနော်ကျွန်တော်အဲ့ဒါကြီးတွေ့လိုက်တဲ့အခါကျတော့ကျွန်တော်တော်တော်လေးကိုစိတ်လိတယ်ဗျာနော်ခင်ဗျားတို့လို့ပါမှာကနော်ခင်ဗျားတို့ကအဲ့ဒီဟိုတော်လိုင်းအလွန်မှာငါသားလေးအစိုးရဆိုတဲ့ဟာကိုလို့ပါမှာမဟုတ်ဘူးခင်ဗျားတို့အခုလို့ပါမှာတော်လိုင်းကလာယနေ့ကလာမှာငါဘာလုံနိုင်မလဲငါဘလို့လုံမလဲငါဘလို့တိုက်ပွဲဝင်မလဲဆိုတာဖြစ်ရမှာခင်ဗျားတို့ပြန်ရမှာကခင်ဗျားတို့ပြန်ရမှာကငါဘယ်နေမှာသွားပြီးတော့တာဝန်ယူမယ်ငါဘလို့သွားပြီးတော့တိုက်ပွဲဝင်မယ်ငါဘလို့အသေးခံမယ်ခင်ဗျားတို့ပြန်ရမှာအားဟာနော်ခင်ဗျားတို့အခုလုံနေတဲ့ပုံစံကကျွန်တော်တို့ကမိလိုက်တယ်1988အရေးကမိလိုက်တယ်မိလိုက်တဲ့အချိန်မှာတကွာ62ခုနဲ့မှာဥနုရှိရနေပြီးတော့ဗိုလ်ချုပ်နေပင်ရနေပြီးတော့အာဏာသိမ်းတဲ့အချိန်ဥနုလည်းထွက်ပြေးရတယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာ88ရေခင်းလည်းဖြစ်လာတော့ဥနုကနော်ထပြီးတော့ချိန်ကြတယ်ကျွန်တော်သာလျင်တရားဝင်အစိုးရဘာကြောင့်လဲဆိုတော့ကျွန်တော်ကတကွာ62ခုနဲ့အဲ့မှာအာဏာမသိမ်းရင်ပြီးသူကရွေးကောက်ခဲ့လို့နော်ကျွန်တော်သာလျင်တရားဝင်အစိုးရဆိုပြီးတော့ချိန်ညာခဲ့တယ်နော်အဲ့တော့ဒီငိမ့်အစိုးရဆိုပြီးတော့ခေါ်ခဲ့ကြတယ်ဆိုတော့အဲ့တော့ကကျွန်တော်ပြောလင်းပြောပြမယ်ဆိုလို့ရှိရင်အဲ့တော့အဲ့ဒီဥနုရဲ့ဒီငိမ့်အစိုးရကိုနော်ဘာဘာဥတေဥတို့ရော NLD ဖြစ်လာမဲ့အမေတော်ဆန်းစုကြည်တို့ရောအကုန်လုံးပါဗျာအចောင်းသားတွေကဘာလို့မထောက်ခံခဲ့ဘူးတမိုင်းပြီးအခုကတပတ်ပြန်လဲနေပြီအဲ့တော့အခုကလူတော်လည်းရဲ့အလွန်ကာလမှာနော်အလွန်ကာလမှာ NGO ရဲ့ဆွေရက NLD ကနေပြီးရွေးကောက်ခံရတယ်ဆိုပြီးတော့နော်ရွေးကောက်ခံရတယ်ဆိုပြီးတော့အစိုးရတစ်ဖွဲ့ဂျားကလာဆွေရဖွဲ့ငားနေအုပ်ထုတ်မယ်ဆိုပြီးတော့အဲ့လိုပြင်ဆင်နေတယ်ဆိုတဲ့အတန်တွေကိုကြားရတဲ့ခါမင်းဘာကော88တုန်းကဥနုလုပ်ခဲ့တဲ့ပုံစံနဲ့တူနေပြီအဲ့တော့ကကျွန်တော်ပြောပြမယ်အမေတော်အောင်ဆန်းစုကြည်ရောចောင်းသားတွေကအဲ့ဒီဟာကိုတော့ကျွန်တော်တို့လက်မခံခဲ့ဘူးเนาะလက်မခံခဲ့ဘူးဆိုတဲ့အခါကျတော့ယနေ့အချိန်မှာအဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့အမားကြီးမားလိမ့်မယ်เนาะဘာကြောင့်အမားကြီးမားမလဲဆိုတဲ့အခါကျတော့ကျွန်တော်ပြောပြမယ်เนาะပြည်သူကလက်ခံမှာမဟုတ်ဘူးပြည်သူကလူတော်လိုင်းနဲ့တူတူပောက်ဖွာလာတဲ့မျိုးဆက်သစ်တွေခေါင်းဆောင်တွေအကုန်လုံးကိုเนาะအကုန်လုံးကိုသူတို့ကပို့ပြီးတော့ချိနှောက်မှာမြောက်စားမှာဘာကော88အရေးခင်းမှာဘာပဲပြောပြောအမေတော်ဆန်းစုကြည်နော်အဖွားတော်ခင်ကြီးကိုနော်သူပြည့်စုဖို့လို့အတွက်ရောက်လာရင်လည်းအရေးခင်ဖြစ်တဲ့အချိန်မှာနော်ဩဂတ်စ်လ၈ရက်နေ့ရှစ်လေးလုံးအရေးတော်ပုံရွှေတော်ဘုရားအရှိတ်မုတ်ကနေပြီးတော့နိုင်ငံရေးမှာပါဝင်လာပြီးတော့ဒေါ်ဆန်းစုကြည်ဆိုပြီးတော့ပြည်သူတွေကဥနုကိုညှင်းပယ်ပြီးတော့ဒေါ်ဆန်းစုကြည်ကိုချစ်ခဲ့ကြတယ်ရွေးချယ်ခဲ့ကြတယ်ထိုနည်းတူစွာပဲနော်ထိုနည်းတူစွာပဲထိုနည်းတူစွာပဲယနေ့အချိန်မှာနော်ဒီလူတော်လိုင်းအလွန်ကာလမှာပြည်သူတွေကညီအစ်မတကယ်ဥဆောင်ခဲ့တဲ့လုတ်ခဲ့တဲ့သူတို့စိတ်ချနေတဲ့ခေါင်းဆောင်တွေကိုပဲသူတို့ကရွေးချယ်လိုက်မယ်လက်ခံလိုက်မယ်။နောက်အဲ့တော့အဲ့ဒီအချိန်မှာငါတို့က2020လုံးကရွေးကောက်ခံခဲ့ရတယ်ဆိုတဲ့အခါကြီးကိုဆွဲကြိုင်ထားလို့မရတော့ဘူး။နိုင်ငံရေးဆိုတာကပြောင်းလဲနေတဲ့အနေအထားပေါ်မှာအမြဲတမ်းလိုက်ပြီးပြောင်းလဲနိုင်ဖို့လိုတယ်။နော်ပြောင်းလဲနိုင်ဖို့လိုတယ်။ဒါကတော့ကျွန်တော်တင်ပြချင်တယ်။ညီတော်မေဆိုစေယနေ့နော်ရက်တထောင်ပြည့်နော်တရင်ကျွတ်လာပြည့်နေ့တော်လည်ရေးကြီးကအရှင်အဟုန်ကောင်းကောင်းနဲ့ကျွန်တော်တို့တွေသွားနေတယ်အောင်ပွဲတွေလည်းကျွန်တော်တို့တွေရနေတယ်နော်တကယ်ကိုຫນွေဦးတော်လည်းရဲ့အသီးပွင့်တွေကိုလည်းကျွန်တော်တို့မြင်နေရပြီတွေ့နေရပြီနော်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းစိတ်ဓာတ်ခွန်အားသက်တွေကျွန်တော်တို့မွေးကြပါစို့နော်စူးစီးမှုသက်တွေလုပ်ကြပါစို့နော်ဘုံရန်သူကိုဥတီပြီးတော့တိုက်ကြပါစို့အနီးကပ်ဆုံးရန်သူကိုကျွန်တော်တို့ချိန်မုံကြပါစို့နော်ရန်သူဘက်ကတော့တကယ်ကိုပြုတ်ပြုတ်ပြုံးပြီးတော့ပြက်ပြီးတော့ပြင်းနေရပြီဆိုတာလက်တွေ့ဖြစ်တယ်ရန်သူဘက်ကခွေးတွေဝတ်တွေတည်ပြီးတော့ခွေးလိုဝတ်နော်အဖန့်ခံနေရတယ်ခွေးလိုဝတ်လို့သိနေတယ်ခွေးလိုဝတ်လို့ထွက်ပြေးနေကြတယ်ရန်သူဘက်ကတိုက်တိုင်းရှုံတက်တိုင်းပြက်နော်အဲ့လိုမျိုးတွေဖြစ်နေပြီကိုရီဘက်ကတိုက်တိုင်းနိုင်နေတယ်ဒီကရက်ရက်ကကျွန်တော်တို့ဒီ operation မှာနော် 1027 မှာ BBLA ကရေပေါ်၄ဦးကြဆုံးသွားတယ်ဆိုတဲ့ဟာကိုလည်းကျွန်တော်တို့ကြားရတယ်ဒီပေါ်မှာကျွန်တော်တို့အနေနဲ့ဒီအာဇန်ဒီသူရဲကောင်းလေးတွေနော်လေးလေးနက်နက်လေးပြူပါတယ်တကယ်ကိုလေးစားတယ်တကယ်ကိုကျွန်တော်မြေပြင်မှာတိုက်ပွဲဝင်နေတာကဂျန်စီးကြီးကြနော်ဂျန်စီးကြီးကြည့်ကြည့်လိုက်ပါနော်ဒေါ်လာရေးဘတ်တော်သားတွေဘက်ကတင်လာတဲ့ဗီဒီယိုတွေနော်ကျွန်တော်တို့မြင်ကြပါလိမ့်မယ်အဲ့ဒီမှာဆိုလို့ရှိရင်တွေ့လိုက်လို့ရှိရင်နုနုငငငယ်လေးတွေနုနုပပတ်လေးတွေနော်ရဲဘော်တွေရဲမိတွေတကယ်ကိုငငယ်လေးတွေဗျာနော်နုနုလေးတွေဗျာနော်ဂျန်စီးတွေတို့တိုက်ပွဲဝင်နေတယ်တို့ဒီအမှန်တရားကိုရဖို့လို့အတွက်အဆုံးထိသွားနေကြတယ်နော်အဲ့တော့ကျွန်တော်တို့ဒီဘက်ကလည်းနော်အမှန်တရားရဖို့လို့အတွက်အဆုံးထိကိုသွားကြရအောင်နော်အဆုံးထိကိုကျွန်တော်တို့သွားကြမယ်ရန်သူဘက်ကလည်းပြိုနေပြီဆိုတာကိုကျွန်တော်တို့မြင်နေရတယ်နော်ဆိုတော့ကကျွန်တော်တို့ညနေအချိန်ခါမှာခွန်အားသက်တွေလောင်းပြီးတော့ဘုံရန်သူကိုနှွာကြမယ်
နော် NGO လဲကျွန်တော်သတင်းစကားပေးချင်တာက Operation 1027ကိုမြင်တယ်မလားကျွန်တော်တို့ပြည်သူတွေမျှော်လင့်တာအဲ့လိုမျိုး Operation တွေကိုမြင်ချင်တာပါဒါအပြင်ကိုကျွန်တော်တို့မြို့ပြ Special Operation တွေလဲကျွန်တော်မြင်ချင်တယ်နော်တွေ့ချင်တယ်ကျွန်တော်တို့ကျွန်တော်ပြောပြခဲ့တဲ့လုတ်တင်တဲ့ Operation တချို့ရှိတယ်ဒါပေမဲ့မဖြစ်လာခဲ့ဘူးပေါ့နော်မဖြစ်လာခဲ့ဘူးဆိုတော့လဲမလုတ်နိုင်လို့မဖြစ်တာပဲနေမှာပေါ့ဒီလိုပဲကျွန်တော်တို့သဘောထားမှာပေါ့ဗျာနော်သဘောထားမှာပေါ့မတက်နိုင်ဘူးဆိုတော့ energy အစိုးရအနေနဲ့ကျွန်တော်တို့ဒီမြောက်ပိုင်းမဟာမိတ်ကြီးလုတ်ပြသွားတဲ့နော် operation တွေကိုကြည့်ပါကျွန်တော်တို့ပြည်သူတွေမြင်ကျင်တာကအဲ့လိုမျိုးပါနော်တက်ရင်ပေါင်း300ကျော်ရှိတယ်လို့ပြောတယ်အဲ့ဒီတက်ရင်ပေါင်း300ကျော်အင်အားတွေကိုနော်ကျွန်တော်တို့ကစွတ်စွတ်စည်းစည်းနဲ့နော်ကျွန်တော်တို့တွေတုံးချနိုင်မယ်လုတ်နိုင်မယ်ဆိုလို့ရှိရင်တော့တိတ်ပြီးတော့ကောင်းပါလိမ့်မယ်နော်ရတဲ့အချိန်ကမှတော့လက်တွေ့လုတ်ကြမယ်အချိန်ပါနော်လက်တွေ့တိုက်ပွဲဝင်ကြမယ်အချိန်ဖြစ်တယ်နော်ဒါကိုကျွန်တော်အနေနဲ့တင်ပြခြင်း ਨੇ ဒါကြောင့်မလို့ကျွန်တော်ပြည်သူတွေအားလုံးကျွန်တော်ဒီနေ့ live တက်လာတဲ့ရွေချက်ကရန်သူဘက်ကအခြေအနေမှာနော်လုံးဝရန်သူတွေအခြေအနေမကောင်းတော့ဘူးသူတို့ဘက်မှာပထမဆုံးစိတ်ကြင်အင်အားတွေချနေပြီဒုတိယရုပ်ပိုင်းဆိုင်ရာအင်အားတွေချနေပြီဆိုလိုချင်တာကနော်ဆိုလိုချင်တာကဘာလဲဆိုတော့ကျွန်တော်တို့သူတို့ဘက်မှာစစ်ခွေးအင်အားတွေရန်ကိုရော့နေပြီနံပါတ်3ချက်သူတို့မှာလက်နက်ခဲယံမီးကြောက်အင်အားတွေလည်းအခြေအနေမကောင်းတော့ဘူးနော်နံပါတ်5ချက်သူတို့ကုန်းကြောင်းနဲ့တိုက်လို့မနိုင်တော့လေကြောင်းနဲ့တိုက်ရတယ်မဇိုင်းနဲ့တိုက်နေရတယ်အဲ့လိုအနေထားတွေဖြစ်နေပြီနော်ရန်သူကအတွင်းမှာလည်းပြူကွဲနေပြီနော်အောက်ခြေမှာလည်းပြူအထက်မှာလည်းပြူဆိုတော့ရန်သူရဲ့အနေထားကတော့တတော်ကိုမကောင်းတော့ဘူးဒီလိုအချိန်မှာကျွန်တော်တို့ NGO အစိုးရရဲ့ PDF တက်ရင်ပေါင်း300ကျော်နော်တခါကျွန်တော်တို့မြန်မာပြည်နဲ့ကတိုင်းရင်းသားခေါင်းဆောင်ကြီးတွေအားလုံးရဲ့စုစည်းမှုနဲ့မြန်မာပြည်အနှံ့ဝိုင်းလို့စော်လို့ရှိရင်စစ်ခွေးညီကုံ2023ဆိုတာနော်မဖြစ်နိုင်စရာအကြောင်းမရှိဘူးကျွန်တော်တို့ဖြစ်သွားနိုင်တယ်ဆိုတော့ဒီလိုအနေထားမှာကျွန်တော်တို့ mass media ရဲ့ money ရဲ့ military ရဲ့ PDU ရဲ့နော်ကျွန်တော်တို့ဘက်ကဒီဘက်ကရဲဘော်တွေရဲ့ငွေကြေးရဲ့စိတ်ဓာတ်ပိုင်းရဲ့ media ပိုင်းအကုန်လုံးစုပေါင်းပြီးတော့ဘုံရန်သူကိုချိန်မုံကြပါစို့လို့တိုက်တွန်းခွာပေးနေအရေးတော့မဟုတ်ချအောင်နေပြီအောင်နေပြီအောင်နေပြီအောင်ကိုအောင်ပြီနော်ဆိုတော့ကျွန်တော်ပြည်သူတွေကျွန်တော်တို့အောင်ကိုအောင်မယ်ဆိုတာယုံထားလိုက်ပါဗျာနော်ကျွန်တော်ဒီ live ကိုလည်းဝါပြီးတော့ share ပေးပါ